အချို့သောစမ်းကြယ်မှုတွေဟာအမှန်တရားနဲ့နီးစပ်လာလေပိုပြီးတော့ခြောက်ခြားဖို့ကောင်းလေပါပဲ1938ခုနှစ်မှာစူးစမ်းရှာဖွေရေးအဖွဲ့တစ်ဖွဲ့ဟာတရုတ်ပြည်ရဲ့တောင်တန်းတွေကြားကဂူစနစ်တစ်ခုကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီဂူထဲမှာသူတို့ဟာခေါင်းကြီးကိုသေးနဲ့ထူးဆန်းတဲ့အယိုးစုတွေကိုတွေ့ခဲ့ကြပါတယ်။ဒါအပြင်ထူးဆန်းတဲ့ကြောက်ပြားဝိုင်းတွေလည်းရာနဲ့ချီပြီးရရှိခဲ့ပါတယ်။ဒီကြောက်ပြားတွေရဲ့အလဲဗဟိုမှာအပေါက်တစ်ပေါက်စီပါပြီးမျက်နှာပြင်တစ်ခုလုံးမှာတော့ခရူးပတ်ပုံစံအမှတ်အသားတွေအစီထွင်းထူထားတာပါ။ပညာရှင်တွေကအဲ့ဒီကြောက်ပြားပေါ်ကအမှတ်အသားတွေကိုအဓိပ္ပာယ်ဖော်ဖို့ကြိုးစားခဲ့ကြပါတယ်။အဖြေရလာတဲ့ဘာသာပြန်ဆိုချက်တွေအရအဲ့ဒီအမှတ်အသားတွေဟာကောင်းကင်ယံကနေဆင်းသက်လာတဲ့တတဝါတွေအကြောင်းကိုရေးသားထားတာပါ။အဆိုပါတတဝါတွေကိုတော့ဒရိုဘာလို့ခေါ်ဆိုခဲ့ကြပါတယ်။အချို့သောသုတေသီတွေကဒီကြောက်ပြားတွေကိုလျှက်စစ်နဲ့စမ်းသပ်ကြည့်တဲ့အခါထူးဆန်းတဲ့တုံ့ပြန်မှုတွေရှိခဲ့တယ်လို့ဆိုကြပါတယ်။ဒါပေမဲ့ရုတ်တရက်ဆိုသလိုပဲမူလသုတေသနမှတ်တမ်းအများစုဟာပယ်ချခြင်းသို့မဟုတ်အတိအမှတ်မပြုခြင်းခံလိုက်ရပါတယ်။ဒီရှာဖွေတွေ့ရှိမှုနဲ့ပတ်သက်တဲ့မှတ်တမ်းမှတ်ရာတွေဟာလည်းတဖြည်းဖြည်းနဲ့ရှာဖွေရခက်ခဲလာခဲ့တယ်။အဲ့ဒီနောက်မှာတော့မူလတွေ့ရှိခဲ့တဲ့ပြတိုက်တွေထဲကနေအစအနမကြံပျောက်ကွယ်သွားခဲ့ပြီလို့သတင်းတွေထွက်ပေါ်လာပါတယ်။ဒီသက်သေအထောက်အထားတွေကိုတစုံတစ်ယောက်ကတမင်တကာဖျောက်ဖျက်ပစ်နေတယ်လို့ပါပဲ။ဒီနေ့အချိန်မှာတော့အဲ့ဒီဂူတွေထဲမှာတကယ်တမ်းဘာကိုတွေ့ခဲ့တယ်လဲဆိုတာဘယ်သူမှတိတိကျကျမပြောနိုင်ကြတော့ပါဘူး။လျှို့ဝှက်ချက်တွေမဖော်ထုတ်ရသေးခင်လက်စဖျောက်ခံလိုက်ရတဲ့အလားတူစမ်းကြယ်မှုတွေကမ္ဘာပေါ်မှာဘယ်လောက်တောင်ရှိခဲ့ပြီလဲ။